ဒီနေ့မှာတော့ရဲတွေကိုအမြင်မကြည့်တဲ့လူငယ်လေးတယောက်ကလူစရိုက်လုပ်ငန်းတွေကိုလုပ်ကင်နေတဲ့လူငနွားကိုတပ်ဖြစ်ဖို့ဖြစ်လာခဲ့ပေမယ့်သိချေရတဲ့မားဖြစ်သူကြောင့်လူငနွားကိုရေဆုံးမြေဆုံးတပ်ဖြစ်ဖို့အတွက်လူငယ်လေးကဘလူတွေတိုက်ခိုက်ဖြေရှင်းသွားမလဲဆိုတာကိုစိတ်ဝင်စားပွဲရိုက်ကူးတင်ဆက်ထားတဲ့အရှင်စကားကောင်းလေးတကားကို recap ပြုလုပ်ပေးသွားမှာဖြစ်ပါတယ်ကျွန်တော်တို့ရဲ့ Recapout Channel ကိုကြည့်ရှုအားပေးကြတဲ့ပရိသတ်အားလုံးမင်္ဂလာပါ။အိန္ဒိယစကားများကိုတီးတန့်တင်ဆက်ပေးနေတဲ့ကျွန်တော်တို့ရဲ့ Recapout Channel နဲ့နိုင်ငံတကာစကားစုံကိုတင်ဆက်ပေးသွားမယ် Recapout IND Channel တို့မှာစကားကောင်းလေးတွေကိုကြည့်ရှုနိုင်မို့ Subscribe လေးပြုလုပ်ပေးထားပါအောင်ခင်ဗျာ။ဇလံလေးကိုတင်ဆက်ပေးသွားမှာကတော့ကျွန်တော်ထပ်နိုင်မယ်ဖြစ်ပါတယ်။စီဗာရှက်တီလိုအမိရတဲ့စီးယုံတစ်ခုမှာတော့ခင်မွန်တဲ့ကတတနေခဲ့ပြီမို့ဇနီးတဲ့ကစီးယုံစင်းမဲ့ကြောင်ဆရာဝန်ကိုပြောဆိုခဲ့တဲ့အခါလူနာကနင်းကောင်းသေးတာလို့ဆရာဝန်ကပြန်ပြောလိုက်တော့ရပါတယ်လူနာကတတနေပါပြီစီးယုံကစင်းလိုက်မယ်လို့မျိုးသမီးကပြောဆိုနေခဲ့တာမို့ဒါဆိုရင်ပတ်စံရှင်ပြီးစီးယုံကစင်းလို့ရပါပြီလို့ဆရာဝန်ကပြောဆိုခဲ့ပါတယ်ကောင်နာကစီးကလေစီးယုံစိတ်တွေတွက်ချက်ပြီးစီးယုံတက်တာ6ရက်ရှိပြီမို့ရူဘီတသိန်း2000ပဲကျပါတယ်လို့ပြောဆိုခဲ့တာကြောင့်အမျိုးသမီးကပတ်စံတွေမရှိတော့ဘူးလို့ပြောဆိုခဲ့တဲ့အခါပတ်စံရှင်ပြီးမှလူနာကိုခေါ်လို့ရမှာဖြစ်ကြောင်းကောင်တာကစီးကပြောဆိုနေခဲ့တာမို့အမျိုးသမီးလည်းသမီးဖြစ်သူနဲ့အတူဝမ်းနေနေခဲ့ချိန်မှာအမျိုးသားတူဖြစ်တဲ့ယူကရကရောက်ရှိလာခဲ့ပြီးအမျိုးသမီးကိုမီးပြန့်ခဲ့တဲ့အခါသူတို့ကလူနာကိုစီးယုံကနေပေးမစင်ဘူးကျမရဲ့ခင်မုန်းဖြစ်သူကအစာရင်အောက်နေတာတွေးခွင့်လည်းမပေးစကားပြောခွင့်လည်းမပေးဘူးလို့အမျိုးသမီးကပြောဆိုခဲ့တာမို့ကောင်တာကစီးကိုကြည့်ပြီးဘာလို့အဲ့လိုလှုပ်တာလဲလို့ယူကရကမီးပြန့်ခဲ့ပါတယ်။ကောင်တာကစီးကလူနာကမတက်တာသေးတဲ့အကြောင်းလှက်ပတ်ပြောဆိုနေခဲ့တာမို့သူ့လိမ့်နေတာအဖေကိုတွေးပြီးဘာမှမဖြစ်ဘူးလို့သမီးဖြစ်သူကပြောလိုက်တော့ကောင်တာကစီးလည်းမရှင်းနိုင်တော့တာမို့ဆရာဝန်ကြီးနဲ့ပေးတွေ့ပေးခဲ့ပါတယ်။ဆရာဝန်ကလည်းတာမီနှစ်ယောက်နဲ့တူယူကရကိုခေါ်ပြီးလူနာနဲ့တွေ့ဖို့ထွက်လာခဲ့ပေမယ့်လူနာရဲ့ခန်းထဲကနေထွက်လာခဲ့တဲ့စီးရုံဝန်တန်းတူကိုယူကရကတွေးလိုက်ရတာမို့မသိငါဖြစ်သွားခဲ့ပါတယ်။လူနာကိုတွေ့တဲ့အခါလူနာကမတတ်တာပဲလူလိမ့်ပြီးအော်ဟစ်နေခဲ့တာမို့ဒါမီနှစ်ယောက်လည်းထိတ်လန့်သွားခဲ့ကြပြီးစောစောကစကားပြောတော့ကအကောင်းကြီးရှိသေးတယ်အခုချက်ချင်းဘာထဖြစ်တာလဲလို့နားမလည်နိုင်ဖြစ်နေခဲ့သလိုဇာဝင်ကြီးကလည်းလူနာကိုကြည့်ပြီးသူ့ကိုခေါ်သွားမယ်ဆိုရင်ခမားတို့မှပဲတာဝန်ရှိမယ်လို့စိတ်ဆိုးကပြောဆိုပြီးထွက်ခွာသွားခဲ့ပါတယ်ယူကရကလည်းအဖြစ်ပြက်တွေကိုမတင်ခါခဲ့တာမို့အခန်းထဲကိုမျက်လုံးဝှေ့ကြည့်လိုက်တဲ့အခါ CCTV ကိုတွေ့ရှိသွားခဲ့ပါတယ်စီယုံရဲ့လူနာစောင့်နေနေရမှာတော့ကိုဝင်တဲ့အမျိုးသမီးတူဖြစ်တဲ့ကီလီကမိခင်နဲ့ဖုန်းပြောရင်ဒလီကကူလီစီကိုလာလိမ့်မယ်လို့ပြောလိုက်တာမို့ကူလီလည်းဝမ်းသာသွားခဲ့ပါတယ်။အဲ့ချိန်ယူကရကရောက်လာခဲ့တာကြောင့်ကူလီလည်းဝမ်းသာအားရနဲ့သူမရဲ့မောင်ဖြစ်တဲ့ဒလီကသူတို့စီကိုလာပြီးဖြစ်ကြောင်းပြောဆိုလိုက်ပေမဲ့ယူကရရဲ့မျက်နှာကတော့စီယုံကအဖြစ်ပြက်တွေအတွက်မတင်ငါခဲ့တာမို့မျက်နှာမကောင်းပဲဖြစ်နေခဲ့ရပါတယ်။ဂီးတဲ့ရီတင်ဆောင်လာတဲ့ကားကြီးစီကအဝေးပြေးလမ်းမကြီးတိုင်းမောင်းတင်လို့လာခဲ့ရင်လမ်းမတနီယာရောက်မှာတော့ဂါလန်ကပိတ်ထားခဲ့တာကြောင့်တခြားလမ်းကနေမောင်းနေလာခဲ့ပါတယ်။တနီယာရောက်မှာတော့ကားကြီးရဲ့နောက်ကနေဂျကန်စီကလိုက်လာပြီးကားကိုရက်ခိုင်းခဲ့တဲ့အပြင်လက်နဲ့အပြေးဆုံးနဲ့ကားဘော်ကိုလူတစုကတက်လာခဲ့ကခီးသည်တွေစီကနေဓမြတိုက်နေခဲ့ပါတော့တယ်။လူမတစုကခီးသည်တွေစီကနေတံမိုးရှိတာတွေယူပြီးတဲ့အပြင်ကားဘော်မှာပါလာခဲ့တဲ့မိန်းချော်လေးတယောက်ဖြစ်တဲ့မေဟီရဲ့ laptop ကိုပါယူဆောင်သွားခဲ့ကြပါတယ်။လူမတွေလည်းခီးသည်တွေစီကနေယူစရာရှိတာတွေယူနေခဲ့ချိန်ညနာမှာအဝေးအုပ်ပြီးအိပ်ပျော်နေတဲ့ကောင်လေးတယောက်ကလူမိုက်တယောက်ရဲ့လက်ကိုလှမ်းဆွဲလိုက်ရင်သူမှပါလာခဲ့တဲ့နိုင်ဖုန်းပတ်စံတွေအကုန်လုံးကိုအလိုက်သတိနဲ့ပေးလိုက်တာမို့လူမိုက်ကလည်းအသာတကြီးနဲ့ယူဆောင်သွားခဲ့ပါတယ်။လူမိုက်လည်းကားပေါ်ကနေမစင်ခင်ကလေးတယောက်စီကနေနကတ်ကိုဖြုတ်ပေးဖို့မိခင်ဖြစ်သူကိုပြောဆိုနေခဲ့တာကြောင့်ကလေးရဲ့မိခင်လည်းကြောက်ကြောက်နဲ့ဖြုတ်ပေးနေခဲ့ပေမဲ့နကတ်ကချွတ်မရပဲဖြစ်နေခဲ့တာမို့လူမိုက်ကလည်းစိတ်မရှိတော့ပဲကလေးရဲ့နားကိုဖြတ်ဖို့ကြိုးစားလာခဲ့တာကြောင့်ယုတ်ကြီးဆိုသလိုဘာမှမသိလိုက်ရတဲ့ကားပေါ်မှာရှိတဲ့လူမိုက်တွေအားလုံးလည်းကားရဲ့ပြင်ဘက်ကိုလွင့်ဆင်ထွက်သွားခဲ့ကြပါတယ်။ကောင်လေးကတော့လူမိုက်တွေကိုအမိုက်စားလေးတမရင်ကားပေါ်ကနေဆင်းလာခဲ့ပါတော့တယ်။အဲဒီကောင်လေးကတော့ကူလီပြောတဲ့ဒလီဆိုသူဖြစ်ပြီးလူမိုက်ရဲ့လက်ထဲကမေဟီရဲ့ laptop ကိုယူကအပါတရားနဲ့လူမိုက်တွေအားလုံးကို laptop အိတ်နဲ့ရိုက်နှက်ပြီးဇုံမပြင်းနေခဲ့တာကြောင့်မေဟီတယောက် laptop တွေချီကွဲနေခဲ့ရပါတယ်။လူမိုက်တွေအားလုံးကိုဒလီက laptop နဲ့တမလို့ပြီးမှပဲเจอรี่ကရောက်လာခဲ့တာမို့ဒလီတယောက်ကားပေါ်ကိုတက်ကမဲဟီကိုသူမရဲ့ laptop အိတ်ကိုပြန်ပေးခဲ့ပါတယ်။ကားပေါ်မှာရှိတဲ့ခီးသည်တွေကလည်းဒလီကိုလက်ခုပ်တီးကချီးကျူးခဲ့ကြပါပဲ။မဲဟီကတော့သ
ူမရဲ့ laptop ကိုကြည့်ပြီးမခံစားနိုင်ပဲဖြစ်ကရှင်ကြောင့်ကျမရဲ့ laptop ကပျက်စီးသွားပြီလို့အပြစ်တင်ပြောဆိုနေခဲ့တာမို့ကားပေါ်မှာပါတဲ့အမျိုးသမီးတွေကမေဟီကိုကြည့်လိုက်ပျက်စီးကပြန်ဝင်လို့ရပါတယ်လို့ပြောဆိုခဲ့ကြပါတယ်။ကားပေါ်ကအမျိုးသမီးတူကဒလီကိုကြည့်ပြီးမင်းအတွက်တော့မင်းမေကဂုံယူနေမှာပဲလို့ပြောဆိုနေခဲ့တာမို့ဒလီတယောက်မိခင်နဲ့သူ့ရဲ့ဖြစ်ကိုသတိရသွားခဲ့ပါတယ်။တကယ်တော့ဒလီကသူ့ရဲ့ရွာမှာရွာစော်ကြီးတယောက်ဖြစ်တဲ့ပြင်မဟုတ်တာလှုပ်တဲ့လူကိုတွေ့ရင်လဲပားရိုက်ကပြက်ပြက်သားသားနှိတ်ကိုလေးရှိတာကြောင့်ရွာလူကြီးရဲ့အဖြစ်တင်မှုကိုလည်းခံနေခဲ့ရပါတယ်။မိခင်ကတော့ဒေါသကြီးတဲ့သားကိုရမဖြစ်ဖို့ပြောဆိုနေခဲ့ပေမယ့်ဒလီကနားမထောင်တဲ့ပြင်ရွာလူကြီးရဲ့ရှေ့မှာပဲမိခင်ကိုတောင်းပန်လိုက်ကမဟုတ်တာလှုပ်တဲ့လူကိုပားရိုက်လိုက်တာမို့ဘသူမှဘာမှမပြောနိုင်ပဲဖြစ်သွားခဲ့တဲ့အကြောင်းကိုဒလီတယောက်စဉ်းစားနေခဲ့ပါတယ်။ဒလီကမဟုတ်ပခံတတ်တဲ့သူဖြစ်ပြီးသိချရတဲ့မိခင်နဲ့အမဖြစ်သူကုလီတို့ရှိတဲ့ပြင်ငယ်စဉ်ကတည်းကနာကြီးချက်တစ်ခုကြောင့်ရဲတွေကိုမုန်းတီးနေတဲ့သူတယောက်ပဲဖြစ်ပါတယ်။အဲနောက်ဒလီတယောက်အမဖြစ်သူကုလီတို့ရဲ့အိမ်ကိုရောက်ရှိလာခဲ့ပေမယ့်ရောက်ဖားဖြစ်သူရဲတယောက်ဖြစ်တဲ့ယူကရကိုမနစ်သက်ခဲ့တာမို့ကုလီတို့ရဲ့အိမ်ထဲကိုတော့ချင်းချခြင်းတဲ့သူပဲဖြစ်ပါတယ်။ကုလီလည်းဒလီကိုတွေ့တော့ဝမ်းသာနေခဲ့ချိန်သူတို့နှစ်ယောက်ရဲ့ကြားမှာအမတ်တရတစ်ခုဖြစ်တဲ့ဂျင်လေးတစ်ခုကိုဒလီကကုလီရဲ့လက်ထဲကိုထည့်ပေးလိုက်တော့အခုဒီသားကိုတင်ထားတာလားလို့ကူလီကပြောဆိုရင်ပီတိတွေဖြစ်နေခဲ့ရပါတယ်။ကလေးရဲ့နာမည်တွေကိုရွေးထားတယ်လို့ဒလီကပြောလိုက်။နာမည်တွေကိုရွတ်ပြနေခဲ့ကမောင်နှမနှစ်ယောက်လည်းစကားတွေကောင်းနေခဲ့ကြပါတယ်။ကူလီလည်းသူမရဲ့အိမ်ထဲကိုဝင်ဖို့ပြောဆိုနေခဲ့ပေမယ့်ကျွန်တော်အမရဲ့အိမ်ထဲကိုမဝင်ဘူးလို့ဒလီကပြောဆိုခဲ့ပါတယ်။ရွာကိုလိုက်လို့မရသေးဘူး။ဆရာဝန်နဲ့ပြရအောင်ပါလို့ကူလီကပြောဆိုခဲ့တာမို့ဒါဆိုရင်နောက်နှစ်ရက်လောက်နေပြီးမှထပ်ပြီးတော့လာခဲ့မယ်လို့ဒလီကပြောလိုက်။အိမ်ရှိအိမ်ကအမျိုးသမီးကြီးရှင်တူတို့ရဲ့အိမ်ကိုရောက်ရှိသွားခဲ့ကတရင်တနည်းတွေပြောဆိုနေခဲ့ပါတယ်။ခဏကြာမှတော့မေဟီကရောက်ရှိလာခဲ့ချိန်ဒလီနဲ့ပပင်းတိုးသွားခဲ့ကဒလီကို laptop ကိစ္စနဲ့ပတ်သက်ပြီးအပြစ်တင်ပြောဆိုနေခဲ့တာကြောင့်မေဟီရဲ့မိဘတွေကလည်းနားမလည်နိုင်ပဲဖြစ်နေခဲ့တာမို့ဒလီကဖြစ်စဉ်အစဆုံးကိုရှင်းပြခဲ့ပါတော့တယ်။အဲဒီချိန်မှာပဲမေဟီရဲ့မိဘတွေကဒလီရဲ့လုပ်ရက်ကမှန်ကန်ကြောင်းဖြစ်စည်းကပြန်ဝင်လို့ရတယ်လူဘာမှမဖြစ်တာပဲကံကောင်းတယ်မှတ်လို့ဖခင်ဖြစ်သူကပြောဆိုနေခဲ့တာမို့မေဟီတယောက်စိတ်ဆိုးနေခဲ့ပါတယ်။ဒလီလည်း laptop ကိုပြင်ဆိုင်ကိုပို့ဖို့အတွက်ကြည့်ရှုလိုက်ချိန်မှာတော့ laptop ကဘလူမှဖတ်ဆင်မရတဲ့အထိဖြစ်သွားခဲ့တာမို့ခက်တီတီနဲ့ပြင်လို့ရသေးတယ်လို့ပြောဆိုကယူဆောင်သွားခဲ့ပြီးတက်စီနဲ့ထွက်လာခဲ့ပါတယ်။ဒီရက်မှာတော့ရဲရရှိယူဂရာကစီဗာရှက်တီဆေးရုံရဲ့နောက်ွယ်ကမတမာမှုတွေအကြောင်းကို CCTV မှတ်တမ်းတွေရဖော်ထုတ်ဖို့အတွက်အထက်ရာရှိကိုပြသခဲ့ပေမဲ့အထက်ရာရှိကလည်းကြည်ပြီးထိတ်လန့်သွားခဲ့ကဒီဖိုင်ကိုငါ့ကိုပြလို့ရတယ်။တခြားလူတွေကိုမပြနဲ့သူတို့ကဘာတူလဲမင်းသိလား။တစ်ချိန်ကရဲရရှိဘယ်ရာနဲ့ပြဿနာတက်ခဲ့ကြသေးတယ်။ဘယ်ရာလည်း၄နှစ်လောက်ယာတူးဆိုင်ငံ့ခံလိုက်ရတယ်။သူကအာနာရင်းရှိတယ်သူပဲ။အဲ့ဒီမှာတာရာကအဓိကလူပေါ့။သူကတစ်ချိန်လုံးကနဗန်းသမားတယောက်ဖြစ်ခဲ့ကြောင်းနောက်ပိုင်းတရားမဝင်ရက်တွေရောက်နေစီးဝါးရေးကိုလှုပ်ဆောင်ခဲ့တာဖြစ်ကြောင်းဝင်ကြီးတွေနဲ့ပေါင်းပြီးစီးုံလုပ်ငန်းကိုစတင်ခဲ့တာဖြစ်ကြောင်းအထက်အရာရှိကရှင်းပြပြောဆိုခဲ့ရင်လူတို့ရဲ့မြင်မှာတော့တာရာကလူမှုရေးလုပ်ငန်းလုပ်တဲ့သူတယောက်ပေါ့ဒါပေမဲ့အမှန်တရားကတော့အဲ့ဒီစီးုံကလူနာတွေရဲ့အသက်တွေကိုကစားနေတာပဲလို့အထက်အရာရှိကရှင်းပြလိုက်တဲ့အခါယူကရလည်းသိပြီးမချေမနှက်တွေဖြစ်နေခဲ့ရပါတယ်စီးုံကြီးအတွင်းမှာတော့ဆရာဝန်ကြီးတွေနဲ့တူတာရာတို့တာဖာတို့ကမီးတင်ပြုတ်လုံနေခဲ့ပါတယ်ဒါရာလည်းစီးုံမှတ်တမ်းကိုကြည့်ပြီးတိုးတက်မှုမရှိပါလားအမြတ်ဆုံးကိုလည်းမတွေ့ရဘူးလို့တာရာကပြောလိုက်တာမို့ကျွန်တော်တို့လည်းအကောင်းဆုံးကိုကြိုးစားနေပါလေလူနာတွေကို၅ရက်ထက်မနည်းအချိန်ဆွဲပြီးကုသခဲ့တာပါလို့ဆရာဝန်တယောက်ကပြောဆိုခဲ့ပါတယ်လူတွေကကျွန်တော်တို့ကိုအများကြီးမျှော်လင့်ထားခဲ့ကြတာမို့တခါတလေလူသားစံမှုတွေကိုလည်းပြပေးသင့်ပါတယ်လို့ဒေါက်တာရှမာကပြောဆိုခဲ့တဲ့အခါဒါရာလည်းဘာမှမပြောတော့ဘဲတားဖြစ်သူဂျီဒီကိုကြည့်ကမင်းကနိုင်ငံခြားမှာပညာသင်ကြားခဲ့တယ်မှလားအခုဒီကဆရာဝန်ကိုမင်းအနေနဲ့ဘလို့ခုံပြုတ်မလဲလို့တာရာကပြောဆိုခဲ့ပါတယ်။ဒါဖြစ်သူဂျီဒီကလည်းဘာမှပြောမနေတော့ဘဲခါကြရဲကတနက်ကိုဆွဲထုတ်ကဒေါက်တာရှမာကိုတနက်နေ့ပြစ်တက်ခဲ့ပါတော့တယ်။ညာဘက်ကိုရောက်တဲ့အခါဒလီတယောက်မေဟီရဲ့အိမ်မှာပဲမေဟီရဲ့မိဘတွေနဲ့အတူထမင်းစားနေခဲ့တယ်။မင်းကဘာလို့ယူကရိန်းနဲ့မတည့်တာလဲလို့မေဟီရဲ့ဖခင်ကဒလီကိုမေးလိုက်တဲ့အခါကျွန်တော်ကရဲတွေကိုမုန်းနေတဲ့သူဖြစ်ကြောင်းပြောဆိုခဲ့ရင်သူ့ရဲ့ဘဝဆက်လန်းကိုအခုလိုပဲရှင်းပြခဲ့ပါတယ်။လုံခဲ့တဲ့ဆလီနေကဒလီကကူလီနဲ့အတူကျောင်းကပြန်လာခဲ့တယ်။အိမ်ကိုပြန်ရောက်တော့ဖခင်ရဲရရှိကမိခင်ကိုရိုက်နှက်နေခဲ့တာကိုတွေ့ရှိသွားခဲ့ပါတယ်။ဖခင်ကမိခင်ကိုနေတတူဝါရိုက်နှက်ခဲ့ကအိမ်တွင်ကြံဖတ်မှုဖြစ်နေခဲ့တာကိုဒလီတယောက်မနစ်သက်ခဲ့ပါဘူး။ဒီလိုနဲ့တရမှာတော့ဖခင်ရဲ့ရိုက်နှက်ခြင်းကိုခံနေခဲ့ရတဲ့မိခင်ဖြစ်သူကိုဒလီကကာဗာလှုပ်ပေးလိုက်တာကြောင့်ဒလီရဲ့လေပင်ကိုထိခိုက်သွားခဲ့ပါတယ်။လေပင်ကအားနေတာမို့ခေါင်းကိုထိသွားတာဖြစ်ကြောင်းဆရာဝန်ကြီးကပြောဆိုခဲ့က
ซีซูราผิดๆสึกผีซีราผิดๆเลบิงอ่ะช่อจ่าลาเลยเว้ยอะราก็เลยอัตจีลารานเนี่ยเมียก้องตัวมาบาลูเสียวินจีก็ชิมปะเก็บไปไอ้นอกบ้าพากินผิดดูเยียชิโกมีเก็งอ่ะสแกมอ่ะมุ่เพ่นตั้งจาบูจูซาเก็บไปเลยไปเยียก็มาแล้วไปแกงเก็บจาบูดากูตีชีตัวเกเรพากินเยียชิก็ท้องเส้นได้มีเก็งผิดดูกูใช้เนี่ยนี่เก็บไป ดากูเดลี่เดียวไอ้โมกันนี่ด้วยสีตัวเกะก็ทีมแค่ไหนเนี่ยส่งโอเคทั้งลูกหมูไก่ก็พากินผิดดูเชียร์ยาชิโก้เจ็บเบาตับเปลี่ยนไหลบาดเลยไอ้หน้าเดลี่เดียวพากินกูตัดเทียมูเน่ท้องจ้าเก็บบุหรี่ผิดจอเดลี่กิซารีจอเชียร์รีกูบ่ดีเกะร่าผิดจอเดลี่ก็ชิมปะพิโอสุไลจอตัวกูจิมยาร์เร่เมฮิเดียวเดลี่เย่พ่อมาเนเนลี่ตานาตัวมีเก็บไปถ้าสูบิงก์ก็บาลูกุลีกูเชียร์เน่ตบ่ถูกเกะร่าเลยลูกชินดูก้ามีไลจอยูกราก้าเชียร์
အဲ့ဒါကြောင့်ကျွန်တော်ကသူ့ကိုစိတ်ဆိုးတာဒါပေမဲ့ယူရကလူကောင်းတယောက်ပါကူလီကိုလည်းဂယူးဆိုင်တယ်လေလို့ဒလီကပြောပြခဲ့ပါတယ်။ဒီမှာတော့ယူရတယောက်သူ့ရရှိထားတဲ့ CCTV ဖိုင်ကို social media ပေါ်မှာတင်လိုက်တာကြောင့်လူများရဲ့စိတ်ဝင်စားခြင်းကိုခံခဲ့ရတဲ့သတင်းတပုတ်ဖြစ်လာခဲ့ရပါတယ်။ဒါကိုမြင်သွားခဲ့တဲ့ GD ကလည်းဒေါသတွေထွက်ကာအဖေဒါကိုမတွေ့လောက်သေးဘူးမှတ်လာလို့တငယ်ချင်းကိုပြောလိုက်တော့ဆရာတာရာကဒီကိုတော့ရောက်လာတော့မယ်လို့ပြောဆိုခဲ့တာကြောင့် GTT ရောက်တုံ့လောက်သွားခဲ့ပါတယ်။အဲနောက်တာရာတယောက် GTC ကိုရောက်ရှိလာခဲ့ပြီးအိမ်ရှိမှာနပန်းလေးချနေတဲ့သူတွေကိုကြည့်ကာအားပေးနေခဲ့ပါတယ်။အဲချိန် GD ကရောက်ရှိလာခဲ့ကအခုကိစ္စအတွက်ကျွန်တော်တောင်းပန်ပါတယ်။ကျွန်တော်ပဲဖြည့်ရှင်းလိုက်ပါမယ်လို့ပြောဆိုခဲ့ပါတယ်။ဒီလုပ်ငန်းကိုတည်ထောင်ဖို့အတွက်မင်းတပွားလုံးကုံဆုံးစေရမယ်။ဒီလုပ်ငန်းကိုငါရဲ့သွေးတွေချွေးတွေနဲ့ရင်းပြီးလှုပ်ဆောင်ထားရတာလို့ဖာခင်ဖြစ်သူတာရာကပြောပြနေခဲ့ပါတယ်။နောက်တနေ့မှာတော့ဒလီတယောက်ကူလီကိုခေါ်ပြီးရွာကိုပြန်ဖို့အတွက်တစီဘောကိုယူကရကအထုပ်ပိုးတွေတင်ပေးနေခဲ့ပါတယ်။အဲ့ချိန်မဲဟေကဒလီကိုခေါ်ကဆိုင်ကယ်နဲ့ထွက်လာခဲ့ရင်လူရှင်းတဲ့တနေရာကိုရောက်မှဆိုင်ကယ်ကိုရပ်တန့်ခဲ့ပါတယ်။ကျမရှင်ကိုပြောစရာရှိတယ်။ကျမရှင်ကိုအရန်ကိုသဘောကျတယ်။ရှင်ကရောကျမကိုပြောစရာမရှိဘူးလားလို့မေးလိုက်တော့ဒလီကမရှိပါဘူးလို့ပြောဆိုလိုက်တဲ့အခါမဲဟေတယောက်ဒလီကိုစိတ်ကောက်သွားခဲ့တာမို့ဒလီတယောက်သူ့ရဲ့ဖုန်းနဲ့ပဲမဲဟေကိုဓာတ်ပုံရိုက်ကာတငယ်ချင်းကိုပူပီးနေခဲ့တဲ့ပြင်သူရဲ့မိခင်ကိုလည်းပူပီးနေခဲ့တာမို့မဲဟေတယောက်ပီတိတွေဖြစ်နေခဲ့ရပါတယ်။ဒီလိုနဲ့ပဲသူတို့နှစ်ယောက်လည်းချစ်သူတွေဖြစ်သွားခဲ့ကြပါတယ်။အဲ့ဒီချိန်မှာပဲယူကရိုင်းရဲ့စီကို GD တို့အဖွဲ့ကရောက်ရှိလာခဲ့ပြီ။မင်းကငါတို့စေယုံရဲ့ကိစ္စတွေကိုထောက်ပြနေတယ်ပေါ့။မင်းကတော့ငါတို့စေယုံကအလကားကူပေးမှာပါလို့ပြောဆိုပြီးရိုက်တန်းနေခဲ့တာကြောင့်ကူလီလည်းအိမ်ထဲကနေထွက်လာပြီးသူမရဲ့ခင်မုန်းဖြစ်သူယူကရိုင်းကိုမရိုက်ဖို့နဲ့ရှင်တို့ကဘသူတွေလေးလို့ GD တို့ကိုမီးမြန်းနေခဲ့ပါတယ်။ငါတို့စေယုံကိုနာမည်ကြီးအောင်လုပ်ပေးထားတာလေးလို့ GD ကပြောလိုက်။ကူလီရဲ့ကိုဝင်ကိုမြင်တော့လောကကြီးကသိဆိုးတယ်။ဒီကလေးကလူလောကကိုရောက်လာပြီးသူ့အဖေလုံးနေတာတွေကိုမမြင်စေချင်ဘူး။သူနဲ့မထိုက်တန်ဘူးလို့ GD ကပြောလိုက်ကာကူလီရဲ့ဘိုက်ကိုခြေထောက်နဲ့ကန်ဖို့လုံပါပဲ။ဒလီကရောက်လာပြီး DJ ရဲ့ခြေထောက်ကိုဖမ်းဆွဲလိုက်တဲ့အပြင်ကင်ပေါက်ပစ်လိုက်ပါတော့တယ်။အဲ့နောက် GD တို့လည်းဒလီကိုတဲကြီးမဲကြီးတိုက်ခိုက်ခဲ့ပေမယ့်ဒလီကိုဘလို့မှမရှင်းပြနိုင်မဲဖြစ်က GD ကသာဒဏ်ရာတန်ချက်တွေရရှိခဲ့တဲ့ပြင်သူ့ရဲ့တပည့်လူမိုက်တွေလည်းထွက်ပြေးသွားခဲ့ကြပါတယ်။အဲ့နောက်ကူလီနဲ့ဒလီတို့လည်းတစီနဲ့ပဲရွာကိုပြန်လာခဲ့ကြပါတယ်။ဇေယုံဘာမှတော့ဒဏ်ရာပြင်းထန်တဲ့သတိမင်းနေခဲ့တဲ့တားဖြစ်သူ GD ကိုချိကဒါရာတယောက်မခံစားနိုင်မဲသူ့ကိုအခုလိုဖြစ်သွားအောင်လုပ်တဲ့သူကိုအများဆုံးတွေ့ကျင်ကြောင်းပြောဆိုကတပည့်တွေကိုအသေးစိတ်စုံစမ်းဖို့ခိုင်းစေခဲ့ပါတော့တယ်။ရွာမှာတော့ကူလီရဲ့ကိုဝင်အတွက်ရိုးရာတိုင်းကျင်းပနေခဲ့ကြပါတယ်။အဲနောက်ရိုးရာဘွဲကသိစီကြောင်ကူလီကယူကရကိုဖုံးဆက်လှမ်းပြောခဲ့ပြီးအများဆုံးရွာကိုရောက်လာခဲ့ဖို့ပြောဆိုခဲ့ပါတယ်။ယူကရကလည်းသူခုထွက်လာတော့မှဖြစ်ကြောင်ပြောဆိုခဲ့ပါတယ်။အဲနောက်ယူကရလည်းဆိုင်ကယ်နဲ့ထွက်လာခဲ့ချိန်ဒါရာခိုင်းစေထားတဲ့တပည့်ကကားနဲ့ပဲယူကရကိုဝင်တိုက်လိုက်ပါတော့တယ်။ယူကရရဲ့အက်ဆီဒင့်ကြောင့်ကိုသိသိချင်းပဲကူလီတို့လည်းအများဆုံးပြန်လာခဲ့ကယူကရကိုတင်ထားတဲ့စေယုံကိုရောက်ရှိလာခဲ့ကြပါတယ်။ယူကရတယောက်ဒဏ်ရာပြင်းထန်ခဲ့တာမို့ကူလီတို့လည်းစိုးရိမ်နေခဲ့ကြပါတယ်။ဒလီလည်းကူလီကိုအရန်ကြီးမစိုးရိမ်ဘူးပြောဆိုနှစ်သိမ့်နေခဲ့ချိန်မှာပဲဒါရာရဲ့တပည့်တူကဒလီရဲ့နားကိုရောက်ရှိလာကတာရာနဲ့ဖုန်းပြောစီခဲ့ပါတယ်။ဒလီကလည်းဖုန်းကိုစပီကာဖွင့်ပြောလိုက်တဲ့အခါဘလို့လဲငါပြီးလိုက်တဲ့လက်ဆောင်ကိုချက်ရဲလာလို့ပြောတဲ့အခါဒလီတယောက်ဒေါသထွက်သွားခဲ့တာမို့ခေါင်းကတချမ်းဆောင်းသွားခဲ့ပြီးဒလီလည်းသူ့ရဲ့ခေါင်းကိုပြန်တဲ့လိုက်ဒါရာရဲ့တပည့်ကိုကြည့်ရင်ခုခုကင်လိုက်တဲ့အခါတပည့်ဆိုသူလဲဘလို့မှယုံမရဖြစ်နေခဲ့ရပါတယ်။ငါတို့လောက်ကအသက်ရှူတာတွေရက်တန့်အောင်လုပ်တာလို့ဒါရာကဖုန်းထဲကနေပြောနေခဲ့တာမို့ငါရဲ့လောက်ကလည်းလူတွေရဲ့စိတ်ကူးတွေကိုဖြိုခွဲပစ်ဖို့ပဲ။ဒါကငါတို့ရွာရဲ့အစဉ်လာတစ်ခုပဲ။ဒ
Tiaw yau ga, rupi dia labi ye. Turu gu, rupi ni ya piang bima. Ngaku syabu mencuza ni de, pungmu ni ya be syarala. Mesi gu, ngalake melu. Dali ga piosubi, daragu singko ge baru de. Ainau dali dia, daraya ingu letong sajine, cengu piatai ga, muiyau tua ge bay. Ngaku mianare daraga, dali gu tiente de pungsane cidai. Ngaku mengu, kuatuatua, kaista cidiaw lu tiente la. Aku ruang menga, tekan caw lu bahbe lalu, lang piang piosuga, siwo ni ge bay. Dali ga le. Dara Shidru Laiyin, Ailu Sakamyu, Lutiyao Ga Pyo Bure. Dabi Meku, Ailu Ga Mishiro Bu. Kamiya Tiyao Pyo Ra Ba, Lutapu, Lao Ga Malu. Tati Be Shivu Lura Lu, Dali Ga, Pyo Su Nike Bae. Minga Lutele Suro, Ngaye Chongu Mati De Bu. Dina Ga Yes Kan Rui Ma, Ngaye Chongu Lai Biro Song Sanji. Ngaye Nao Song Lo Shamu Rui Ga, Miye Ko Le Cheng Tha Po Li De. Miye Sa La Re Lu, Ma Ne Bi Lu, Dara Ga Pyo Laiyin. Tuye Dabe Rui Go, Tai Khai Lai De Ka. Dali Le, Dara Ye Dabe Rui Go, Tiyao Bi Tiyao Tai Khai Bi. Mau tak beli lagi? Ainau dah lihat dia, lecah ni deh luar ye poma, Timmy. Darah gua cikah, ngalu lumiuri tuh buat lu, tini romela. Ngaga, tangkunan ni caro ngah, ataka saline be si deh. Si tengu tangan mah be pikirah. Balu leh dila, ngaye bida suku, kagwe bibudwa, ngaye peyengu tapi kira. Ngah tapi lo, masulah gini, minci deh lah. Mahulu garo, ngaye jawatari gah. Nganau jeng tapi, macam la bilu, piaca lima lu piasuga. Dah lihat dia, pokua tua ke darah gua cibi, darah dia, roda tuan ni kebay. Nyabai gu yau dega, nimti time da pilih gede, ciri gu cibi, papi lu lelu, daraga milai do, luri alam ye sima, adi konga, ceno ruye kongte kagu, nyonoan lu tua ali, balu tu gu, lu pilih layar lelu, daragu, josu kebai, mingu tu ga, soga gede dua, ngaye yempat tema, balau tau, nacian ale tila, tu ga, mingye cerau gu papi, pian tau mayame, aido ma, tu gu, ngaru ga tame, tu ma mingya di dari, mingaji sini di lelu, daraga, josu kebai. Siyo ma, Shukra go, kempye ma sao sai ni de kuli ga. Ni Shukra go, tpoh mcha me, ngati ba de lu, dhali gu pyo lai de ka. Tu ga lenge ra li, papi lu, pa ma lo lo de lu, ling pyo ya ra le lu, dhali ga pyo su ge bai. Mi de ga ga, tu gu ling hai ge ra, latta pi ma be, ni ngu, man dain pyo piam lu be. Nabi me, latta bwe ma, ni ga ti dua ge ra li. Ga ni ngu, man dain pyo piam bu, ching ching, choo sa ge bai. Nabi me, Shukra ga, ga gu ta ge de. Ngaru pi ga, ma kong ne ye diyao pi ke bi me. Shukra ga, shekau ti yau ba. Ku pia ra ga le, turu gu, ku ni lu, pia ta lu, ku li ga pio lai. Malam kama, si ni re, bita su tau yau gu, pia ta ge de ka. Dali ti yau chibi, sim kong nui, pia tua ge ya bai. Ri bita su tau yau ga ro, ta ra ru chao, ke mo te gu, song shong la ya re turu be pia bai. Dali le, Shukra bo, na le tua ge ga, ku li gu le, tau man ge bai. Ay chui ma, Shukra ye, ta nghe chin ye ti yau ga, dali gu fong ko ge ra mu, dali ga le, ka pa ke ma, tua yau tui song ge de ka. Di ma, ta ku pia la ro me. Mie mita suku kopi, dini aga ni tua tua ba. Daraga, alungu si senare. Minuri, cium yui, tak kai kaya ni. Ngan ini, minggu kuni penai na, tak kubeh si lelu piolai. Tanah telagu, topi ke ramu. Mita suku kagwe budwe, cunoga, tanah bida ba. Tanah dui, melu apa bu? Kamiane, kamiaru sedih kurungu be, kagwe bida. Cawte yele, tidak denolu, teliga piosu yin, pakua tua kebai. Ainau dalih dia, siung negu piau lagi bi, kuline mehi guci, Shukra gu sausau tapi ba melu, josu kega, cuma bi, engu piang si kera jo, kulilo le, engu piang dua keja bay. Kena cemaro, siung negu, darayat be ni maga usang bi, piau lagi ramu, dalih gabe, lehumu ya juga, takai kera jo, lumai tu le, thailan dua keja bay. Shukra gu, kane takai de ni mario, dalih gu tolo bi, cishu nige cima bi, mengam mati uwe, ngaga yang saya lai. Tiap-minggu ramu ngah bulu, dalih ga piala ga, jangan sini le lumai dua go, piala senin piala ye, dua biang cendera ga, dua tak tua labi so ye, terolongu, mau naik piala itu alai melu, ni mago piala sulai bi, Shukra go, siung ani, luna ting kabo tenai deh bi, thamai yau si lare lumai dua go, dalih dia, piala senbu, senin piala ni ke baru le, mana kengu yau deh ga, darasi go, wenji hanenga la dua bi, nusan ni ke cima be, daya daya dua ne, ni maga yau si lage bi me. Takawa mabe leca tua ke lagu cibi, darau le, eh oni ke bay. Ache, darau ye sigo, fongwe lagu bi, belu le, ngaye lasangu, tapo cai la. Minugu, ngaye bida sune, wewe ni kange de. Dago, minga tapo mbabu. Raja, ngaga, namu na pubi laida. Tapi cage, ora alung jauh lari me. Minu alung, kan kau mbah silu, dali ga piala bi, fongcha tua ke bi me. Dali mau nade, thongsa cipu maro. Dali ye lecane, ti sou ni ke bi pide. Dara ye, tapi lumai dui miaji gu, dara si gu, pupi ke bay. Dara le, dali ye sekarui jau, dota dui tuaka, dota ne pishimu, hampian lai deka. Palu, say dui du ni da le, cuikau buwe ka la jau ni da. Luri alunga, chou du gu, sao ji ni da la.
အခုကိစ္စတွေကိုလည်းရဲတွေကပဲဖြည့်ရှင်းပေးလိုက်ပဲလို့ဟာနန်ကတာရာကိုပြောဆိုခဲ့ပါတယ်။ရဲတော့မရဘူးအဲ့လိုခြင်သေးတွေကိုငါဘလို့ထိန်းချုပ်ပြီးအသုံးချမလဲဆိုတာသူသိစေရမယ်။ကြည်နေလိုက်လို့ပြောဆိုပြီးတာရာတရားကိုချိန်ဝါနေခဲ့ပါတော့တယ်။ဂူလီလိုလည်းယူဂရာကိုအိမ်မှာပဲဆရာဝန်နဲ့ပြုစုနေခဲ့တယ်လို့မဲဟေနဲ့ဒလီတို့ရဲ့အချစ်ရေးဟာလည်းတဖြည်းဖြည်းနဲ့ခိုင်မြဲလာခဲ့ကြပါတယ်။ဒီရက်မှာတော့မဲဟေတို့ရဲ့ကောလိပ်မှာကျမကြီးနဲ့ပတ်သက်တဲ့ခန်းနာကိုဟာနန်နဲ့တာရာတို့ကတက်ရောက်လာခဲ့ကြပါတယ်။ဟာနန်လည်းမိငုံပြောကြရင်မဲကိုရဖို့အတွက်ဂီသူတွေရဲ့အခက်ခဲတွေကိုဖြည့်ရှင်းပေးပါမယ်လို့ထုံးစံတိုင်းဂရီရီပြီးကမဲဆွေနေခဲ့ပါတယ်။အဲဒီနောက်ဂျောင်းသားတွေအနေနဲ့ဘာတွေများမေးစရာရှိမလဲလို့မဲဟီကပြောလိုက်တဲ့အခါဂျောင်းသားတွေဂျားတွေကနေထလာခဲ့တဲ့ဒလီကိုတာရာတရားကိုတွေ့ရှိသွားခဲ့ကသူကငါတို့လူမဟုတ်ဘူးလို့ဟာနန်ကိုတာရာကကတိုးလေးပြောလိုက်ရင်ငါတို့မှတခြားပွဲသွားစရာရှိသေးတာမို့သွားတော့မယ်လို့တာရာကပြောလိုက်တာကြောင့်အဲ့ဒါကတော့မတရားဘူးလို့ထင်ပါတယ်။နောက်ငါးနေ့အတွက်ကျောင်းသူကျောင်းသားတွေကမဲပေးဖို့အဆင်သင့်ဖြစ်နေခဲ့ပေမယ့်သူတို့အတွက်၅မိနစ်လောက်တော့အချိန်မပေးနိုင်ဘူးလားလို့မဲဟီကဟာနန်ကိုပြောလိုက်တာမို့ဒါရာတို့လည်းအောက်တက်တက်နဲ့နီနီလိုက်ရပါတယ်။အဲဒီနောက်ဟာနန်လည်းဒလီကိုမေးခွန်းပြုခဲ့တဲ့အခါတိုင်းပြည်လွတ်လပ်ရေးရရှိလာခဲ့တာက89နှစ်ရှိခဲ့ပြီ။တခုလောက်တော့ပြောပါဦးပုဂလိကစေးယုံထက်ဘူကောင်းတဲ့အစူရစေးယုံတခုမှမရှိသေးဘူး။အဲဒါကဘာလို့လဲလို့ဒလီကမေးမြန်းနေခဲ့ပါတယ်။အဲဒါမျိုးမဟုတ်ပါဘူး။အရာတိုင်းမှာဗတ်ချက်လိုတယ်ချင်းယူရမယ်လို့ဟာနန်ကပြန်လည်ပြောဆိုခဲ့ပါတယ်။ဗန်ချမ်းမျိုးတနေရာမှာမတော်တဆမှုနဲ့ကြုံခဲ့ရတဲ့သူကတခြားနေရာကိုပို့ဖို့အချိန်ယူရတယ်။ဒါပေမဲ့သူတို့မှာကုသခွင့်မရခဲ့ဘူး။သူတို့ရခဲ့တာကတည်ချင်းတရားပဲလို့ဒလီကပြောလိုက်တာကြောင့်ဒိုက်ခန်ပါတီကမင်းကိုတေချာတင်ပေးပြီးတော့လွတ်လိုက်တာပဲလို့ဟာနန်ကပြောဆိုခဲ့ပါတယ်။ကျွန်တော်ကခမားနဲ့ငင်းခုန်ဖို့လာခဲ့တာမဟုတ်ဘူး။ရန်ပုံငွေကြီးကြပ်ရေးလူချင်းမင်းတာရာနဲ့ပြောဖို့အတွက်ရောက်လာခဲ့တာ။ CCTV မှတ်တမ်းဗီဒီယိုဖိုင်တွေကိုမှတ်မိကြသေးလား။အဲ့ဒီဗီဒီယိုဖိုင်ကိုလက်စဖျောက်ဖြစ်ခဲ့တာမဟုတ်လားလို့ဒလီကတာရာကိုမေးမြန်းခဲ့ပါတယ်။အဲ့ဒီဗီဒီယိုကအတူကြီးပါလို့တာရာကပြောလိုက်တဲ့အခါအဲ့ထဲကဇကောင်တွေနဲ့မိတ်ဆက်ပေးမယ်လို့ဒလီကပြောလိုက်တာနဲ့တပြိုင်တည်းခင်မုန်းကိုဆုံးရှုံးလိုက်ရတဲ့မိသားစုတွေကအခမ်းအနားကိုရောက်ရှိလာခဲ့ကြတာမို့တာရာတရားချောက်ချားသွားခဲ့ပါတယ်။ခမားကဘလို့လူမျိုးလဲအရင်ဆုံးသူတို့မိသားစုကိုအသက်တယ်ပြီးတော့ဗမာမှာတိုင်ချက်ဖွင့်လို့မရအောင်လုပ်တယ်။အခုသူတို့ကိုခမားကအမှုဖွင့်ထားသေးတယ်လို့ဒလီကပြောဆိုခဲ့ပါတယ်။မျိုးသမီးကလည်းဒီနေ့ကျမတို့ခန်းစားရတဲ့အတိုင်းရှင်တို့လည်းဒီနေ့ခန်းစားစီရမယ်လို့ပြောဆိုခဲ့တာမို့ဒါရာတယောက်စိတ်မထိန်နိုင်တော့ပဲဒေါသတွေထွက်ကားဒါတွေကိုကြည့်ဖို့ခေါ်ခဲ့တာလားဒီလူတွေကဘသူတွေလဲလို့ဒါရာကပြောလိုက်တာမို့စိတ်မလုံရှားပါနဲ့ဒီနေ့ခမားရဲ့မျက်နှာစစ်ကိုအားလုံးသိအောင်ပြမယ်လို့ဒလီကပြောလိုက်ရင်ဒါရာပိုင်ဆိုင်နဲ့စာပြောစာတန်းတချို့ကိုပြသခဲ့တယ်ပြင်ပြမှုစည်းရင်းတွေကိုထုတ်ပြခဲ့ပါတော့တယ်တစ်ဆက်တည်းမှာပဲစက်ယုံတွေရဲ့ပတ်နာတွေကိုသိကြလားအဲလူကတော့ဝင်းကြီးဟာနာမဲလို့ဒလီကပြောဆိုခဲ့ပါတယ်။သူတို့ကဘီယာဆက်ယုံရက်ဆိုင်တွေကနေချင်ငါးပွင့်ဟိုတယ်ထိကိုစောက်တယ်။သူတို့ရဲ့ဟိုတယ်ခန်းတွေကလစ်လက်နေတော့စီးယုံဖြစ်ပြောင်းဖို့လောက်ကြပြန်တယ်။အဲ့ဒီစီးယုံကတော့စီဘာရှက်တီစီးယုံပဲလို့ဒလီကပြောလိုက်ပြီ။ဇာပြတ်စာတန်းတွေကိုလှုပ်ပစ်ခဲ့တာမို့ဝင်းကြီးနဲ့တာရာတို့လည်းအရှက်တွေကွဲပြီးတော့ပြန်ထွက်သွားခဲ့ကြပါတယ်။ဒီရက်မှာတော့ဂူလီတယောက်သူ့ရဲ့ကိုဝင်ကိုအိုဂျီနဲ့စစ်စီကိန်းဈေးနှလုံးကိုပေးကအခုတလုံးတော့ပြီ။အိမ်ရောက်မှချန်နယ်တလုံးကိုတောက်ဖို့ကူလီကိုမှားချခဲ့ပါတယ်။ကူလီတို့လည်းပြန်သွားခဲ့ချိန်မှာဦးကြီးက JDC ကိုဖုန်းဆက်ပြီးမင်းခိုင်တဲ့အတိုင်းအလုပ်ပြီးပြီလို့ပြောလိုက်တော့ JD ကလည်းကောက်ချစ်စွာပြုံးနေခဲ့ပါတော့တယ်။ကူလီတယောက်အိမ်ကိုပြန်ရောက်ချိန်မှာတော့ဒေါက်တာပြောတဲ့အတိုင်းဆေးတလုံးကိုတောက်လိုက်ပြီးတာနဲ့မကြခင်မှာဘိုက်ကအရှမ်းနားလာခဲ့တာကြောင့်ဒလီလည်းကူလီကိုခေါ်ပြီးနီးစပ်ရဆေးရုံကိုတွားနေခဲ့ပေမဲ့ဇာဝင်တွေကလှက်ပတ်ပြီးငင်းဆန်နေခဲ့တာမို့ဒလီတို့လည်းဆေးရုံတွေကိုတစ်ခုပြီးတစ်ခုတွားနေခဲ့ရပါတယ်။အဲ့တော့ဒလီရဲ့စီကိုတာရာကဖုံးဆက်ပြီးဘလို့လဲဘယ်စေးုံမှာမင်းမကိုစေးုံတင်ခွင့်ပေးမှာမဟုတ်ဘူး။မြောက်အိန္ဒိယတစ်ခုလုံးကစေးုံတွေလည်းမင်းမကိုလက်ခံမှာမဟုတ်ဘူးလို့ဒါရာကဒလီကိုပြောဆိုခဲ့ပါတယ်။ဒလီလည်းဂူလီအတွက်စိုးရင်ကခမားခိုင်တဲ့အတိုင်းလုပ်ပါမယ်လို့ဒလီကတာရာကိုပြောလိုက်တာမို့ဒါရာတို့လည်းသူတို့ရှိမဲ့နေရာကိုလာခဲ့ဖို့ဒလီကိုပြောဆိုခဲ့ပါတယ်။အဲ့တော့မှဇာဝင်တွေကထွက်လာပြီးဘာမှမပြောဘဲဂူလီကိုခေါ်ကာခွဲစိတ်ခန်းထဲကိုဝင်ရောက်သွားခဲ့ကြပါတယ်။ဒလီလည်းဒါရာတို့စီကိုရောက်ရှိသွားခဲ့တဲ့အခါမင်းနဲ့မင်းမတို့အချိန်အများကြီးမရှိတော့ဘူးမင်းဂျေဒီကိုတောင်းပန်လိုက်ပါလို့ဒါရာကဒလီကိုပြောလိုက်တာမို့ဒလီလည်းဂျေဒီရဲ့ရှေ့မှာဒူးထောက်ကဂျေဒီရဲ့ခြေထောက်ကိုကိုင်ပြီးတောင်းပန်နေခဲ့ပေမယ့်အခဲမကြေတဲ့ဂျေဒီကတော့ဒလီကိုအာပတရနဲ့တိုက်ခိုက်နေခဲ့ပေမယ့်ဒလီကတော့အမားဖြစ်သူကူလီအတွက်မို့ဘာမှမတုံ့ပြန်ပဲငြိမ်ခံနေခဲ့ပါတော့တယ်ဂျေဒီလည်းဒလီကိုထိုးချိတ်ကချိန်နှံသွားခဲ့ပြီးမို့ဒလီတယောက်ရိုင်းနေနေနဲ့ပဲကူလီစီကိုအပြေးလေးရောက်ရှိလာခဲ့ပါတယ်ဒလီတယောက်စေယုံကိုပြန်လဲရောက်ရှိချိန်မှာတော့အခန်းရဲ့ပြင်ပမှာမိခင်ကခလေးကိုပွတ်ချထားခဲ့တဲ့ပြင်
We chebo ma, then ya rene, jugragale, shini gabi, mehigale, shini gabi me, tru alunye, mianariga, makonge jabau. Dalile, kligu, puchilae, kulie, changu, mini geje, long la tolu, yabilo, see you winanga, lampio la damo, begin ole, lausigu, totuage by. Dalidia, kligu, puchibi, lausure, niagu, chache, lemichina me, jetan doge abai. Tegero, kuliga, kligu, mubi, son doge ale, pibai. Kana jamaro, dalidia, kulie, langura, machia nangebe, la kligu, kainite ka, kulie, letema, truniaue. Matia, chinligu, tuilayarajo, the lidia, paluma, pimsen, I nobe, one e, chiquenni gayabai. Aino, culie longo, the lidule, one e, chiquezone, michu, the chubide, no maro, the lidia, culie, piabonegochi, tararugu, glasachibu, sumpiakega, tatuabu, lomabe, mehiga, yaurabi, damn ye kebai. Namiga, na jongu, gondide. Tugu, piobialaiba, tunale barelu, the liga, piolaja. Jama chow delu, when is one e, piolai bime, galatwine, gamae, langu, tenare, timungu, nakurai, bishu geara. Ku, nae, nalunari, langjuanibi. Drugu, piami, timu boma, bishu yae, na ingu, piamlabulu, taliga, piolai, toqua, togebai. Dara rugaro, a chisong siungu, sapudwa, projagu, chinede, a kudi, naruma, ubu, chetagong, nagome shida. Dabime, timu ye chanemaro, chauri, jibelu, piosubi. Naru, foundation woo, perolao chamale. Adi foundation emma, telie, coma, lujanelu, taraga, the bepidugu, piolideca. Adi kisagado, chenota win tabalu, chiriga, piosugebai. Tarale, chirigo chiga, tugu matake. Tuga bedugo, la suami de sura, tiang lodu, piolido, chirirule, chacheme, cane, twalage jabai. Chiridu puele, cane, twalage jay. Taraga, fonsabi, chaina, mie, tiniago, tijene. Tugu, shom tuanelu, taraga, piolideca. A piga, palu len idali. Tuga, taliba, timim hobabulu, chiriga, piolaye, funchalai by. A chimabe, chiriruye, kashi tete, lamaji boba. Tuji telago gami, kamai miley, yanigere, taligu, chiriruga, tuilayaramo. Kane, went I polo, taliga, shamaye. Chirie, kabogu, kondaga, shiga, kamango, tune, yakuela dajao. Bima, tiny day, chirie, the belu miley, kisa, chodwage by. Dalile, chirigo, kabogani, swachala deca, chirie, the berigale, taligo, taikaibu, pili, yaushila gave me, chamapue gone, taligo chibi, the belu maitwile, chonanga, papi duage jabai. Chirigaro, tiaute, chenigeramo, tugu, metapu, taligo, taumenigabai. Dalile, the nazia gonide, chirigo chibi, minga, a man kugu, locera. A piuida, magere, vivide dugatia. Ku mingo tame dugati abelu, taliga, piosulae, chirie, kongu, tune, loyapu, lomabe, chirile, cholanga, three me doge by. Daradia, the belu maidwine, sacapio negeje, corangi ziga, shaushi lagedru, corangi, chimaro, chirigo, sautu, sweatagerago, twimia layabi, daradia, yuchomia, pica, oku, chapi gejabai. Dalidia, corain bogani, sina gedeca, chiriga, a pi, chinogu, tutapu, lotelu, piosulae chimaro, mingo, eniama, talailu yari. Tabime, mie, odango, tru, chaunu, tihu, colagera. Nama, kuliga, nagu, tagebime. Minuga, namagu, talajarelu, taliga, piosunige, chimabe. Taraye, the belu maiduga, why meet the mageramu? Lumaidu, colongo, taliga, pibi, piantamaga. Mochipu, lomabe, shunyan, lone, taraga. Talie, migene, mehigu, tasaga, lokerebi, kulie, kligule, wichi, tagedagu, talidia, tushila barore. Talile, Pama Piamelonaime, Pituakereka, Naruga, Shanturigube, Tapiada Mobu. Shanturie, Midazune, Tuye, Musa Tuguba, Shimpiadalu, Daraga, Piolabi, the Belu Maidriga, Taligu, Wai Kejabai. Dalile, Midazu Dwambu, Pama Piamelobe, Lessin Pini Geramu. Amyan Tapialaibu, Chiriga, Daragu, Piosu Gebai. Drugu, Taposoye, Tachizonga, Sadene. Dasoye, Pumido, Piobu, Koma Balu. Daraga, Piolaideka, Kaligu, Mehiga, Luyulaye, Shinchamarugu, Nachiao, Lomesoye, Piara, Tuye, Lakani, Shingu, Getin Pinaima, Hobulu, Mehiga, Shonchimu, Pine, Piosu, Laibai. Deligado, Shine, Canare, Dumu, Trimi, Dwagebai, Tugu, Chibao, Tanilao Tida, Lantete, Shonaima, Hobulu, Daraga, Piosu, Gebai. Eche, Begin Piedugale, Taligu, Chibi, Miyan Piamago, Amiga, Mielulu, Tageda, Kum, Tarobu, Cheyene, Nada, Taro, Tru alongo, tapilai tolu, biginga, lampio lai bai. Naga, piagu, ikate terara. Chide dugo, chide chima tanine. Nino chijanalu, taraga, piolai bi. Tuye, the berigo, sonta lai tolu, a main pilai dane, piane. The belu maidrigale, gobiane, taligo, kutabu, loma. Taliga, three pianagebi.
ลุงไม้ดุยเย่ใช้เชือกกูช่องไล่กาอาเมนพี่เน่คงท่าลากันลุงไม้เย่เล่เทก้าก็ไปหาหูช่วยไล่กาคุกช้าไล่ไปเลยเจนี่ดีเลยแต่เป็นลุงไม้ดุยเลยทะเลกูเจ้าแหลมีพรบีตัวเกจ้าไปเราสมาร์ดดาราเน่เจดีรู้เว่เจนี่เขย่าเราโม่ทะเลเล่ก็ไปหาเน่ดูอาบารีอาพี่ลากาเจดีเย่เล่เบงกูลีพี่ไล่จ้าจ้าเจดีเล่นี่อาบารีเม่ตีส่งตัวเกจ้าไปเลย ดาราเล่เจ้าเจ้าเน่ทบีบูเล่ามากระไรเนี่ยแตงโจเน่ดาราเย่เล่เบงโอทะลีก้าแหลมปลาไหลกระไรเนี่ยมีบอกกูสวดในดามูดาราเดียวแตงโจเน่เล่เบงโอเนี่ยตัดรูปพี่ตีส่งตัวเก็บมาเลย เราอยากดูมาเลยดิลูสกาลองเลยรู้กูรีแคปอยู่โลเต็มสับปีตัวมาพี่โลจะนอรู้ยังรีแคปเอาเช่นไงกูสักครั้งเลยพี่โลปีตัวเบาเนาะสกาลีกูเช่นไปชิชูกันเลยด้วยจีซูทูเวดีไหม